င်္ဂလာပါဒီနေ့လေးဟာတိန်ကြီးဝင်းစင်ရွှေရနာဆိုင်ယူဇနာပလာဇာပထမထမ်းမှာဖွင့်လှစ်ထားတဲ့ရတာဆိုင်ရဲ့ကြော်ညာကိုကျွန်တော်ကနေပြီးတော့အေရိုမားရဲ့ဦးဆောင်သူတယောက်အနေနဲ့ပေါ့နော်အစားဆုံးတာဝန်ယူပြီးတော့ရိုက်ကူးပေးထားပါတယ် MRD4 ကမင်းသမီးလေးဖြစ်တဲ့ပိုးကြပြုခင်ဝေလာရီခိုင်သစင်ကိုကစောင်းဝင်းရီမင်းနဲ့သုံးသစ္စာစောရောက်နေပြီးတော့တရုတ်ဆောင်ပေးထားပါတယ်ဒီကြော်ညာလေးရဲ့ကျွန်တော်တချင်းအစားကျွန်တော်ကိုယ်တိုင်မှရေးဆက်ထားပေးပါတယ်ဒီနေ့မှဆိုရင်ပြည်သက်တွေချစ်တဲ့ပြည်သူချစ်တဲ့မင်းသမီးလေးတွေအကုန်လုံးကိုပျော်ပျော်ပါပါလေးနဲ့ချစ်စရာကောင်းရိုက်ကူးထားတယ်ဒန်ဆာလေးတွေကလည်း here and now ကနေပြီးရောရိုက်ကူးပေးထားဖြစ်ပါတယ်အဲဒီအားကြတော့ညီမ9ယောက်ပေါ့သူတို့ကပြီးလို့ရှိရင်သူတို့ရဲ့အဖေနဲ့အမေဖြစ်တဲ့ကိုရဲအောင်နဲ့မက်ဆင်တို့ကနေပြီးရောလည်းမိဘနေရာမှာပါဝင်ပြီးရောတရုတ်ဆောင်ပါပါအခုလာရောက်ပြီးရောရိုက်ကူးတဲ့အကက်ကတော့ညီမ9ယောက်ကနေပြီးရောသူတို့ရဲ့အဖေနဲ့အမေတို့ပေါ့နော်ဒါကတော့မဲ့ရည်တနာပစည်းအနေနဲ့ဆိုပြီးတော့ရွေးချယ်လိုက်တဲ့အခါမှာတင်ငင်ဝင်းစင်ရွှေရနာဆိုင်ကိုရွေးချယ်ပြီးတော့လာဝယ်ပြီးတော့တို့မိဘတွေပြန်ကြတော့မယ့်အခန်းကိုရိုက်ကူးနေတာဖြစ်ပါတယ်ခင်ဗျာအဲပထမတစုံဝတ်တယ်ပေါ့နော်ဒါအခုဒါရဲ့အဲပထမများလေးပေါ့ပထမတစုံတော့ဆိုလို့ရှင်အပလက်တီနံကျိုးလေးနဲ့ပြီးတော့အဲ့ပထမများလေးစိန်လေးဆက်ထားတာပေါ့နော်ကြည့်ကြည့်လိုက်တော့ကိုယ်စိတ်ထဲမှာတကယ်ကိုတင်းရာနဲ့ချီပေါ့နော်အရန်စည်းကြီးမလို့ကိုယ်ထင်တာတကယ်တမ်းကျတော့လေစိန်ယူသေးလဲအရန်ကောင်းတယ်နောက်ပြီးတော့လက်ရလည်းအရန်ကောင်းတယ်ကြည့်ကြည့်လိုက်တော့ဈေးကအရန်တန်တယ်တန်းတော့ကိုယ်စဉ်းစားလိုက်တဲ့မရတော့ဘူးလို့ငါဒီကြော်ညာရကူရရတဲ့ပတ်သက်နေကုန်လုံးပြောင်းဝင်လိုက်တော့မယ်လို့အဲ့လိုမျိုးပြန်တွေးရပါတော့ပြီးတော့အမေးတွေ့လည်းအများကြီးတွေ့ထားတယ်အခုနောက်ဆိုအမေးရရိုက်နေချင်တာမဖြစ်ဘူးသူပြီးအမေးကြိုက်လို့ပါဆိုဝင်ကြည့်ကြပါတော့နော်အဲ့လိုမျိုးတကယ်ကိုကောင်းတဲ့ဆိုင်လေးပါဟုတ်ဝီလာရီလည်းကြည့်နေပါတော့နော်ဒီကဝန်ထမ်းလေးကလည်းအရန်သဘောကောင်းတယ်ဆိုင်ရှင်ဟိုမေမေကလည်းအရန်သဘောကောင်းပါတယ်ဆိုတော့လာဝဲခါအရန်စိတ်ချမ်းသာရတယ်ပေါ့နော်ကိုရီကြော်ညာရိုက်တာတော့အရန်ကိုပျော်ပျော်နေပါပြီအဲ့ဝီလာရီလည်းကြည့်ထားတယ်နောက်ပတ်သက်မဖို့စုရောပေါ့နော်လာဝဲမှာပေါ့တင်ကြီးဝင်ကရှေးဆိုင်ကဟိုလက်ရာတွေကအရန်လှတယ်ပေါ့နော်အခုဝထားနေတယ်တိနေပါပဲအရန်လှတယ်ဟုတ်ငွားလည်းအခုဝထားအရန်ကြိုက်တယ်ပေါ့နော်ဟိုဒီဟိုလာချင်းမှာတချို့ကြော်ညာဆိုရိုက်လို့ရှိရင်ဝန်ထမ်းတွေအစားလို့ရှိန်နေရလို့နားမကက်ရရပါဖြစ်တယ်ဒီကဝန်ထမ်းမတွေတကယ်မိသားစုလိုပဲတကယ်ဖော်ယူတယ်ပြီးတော့ဟိုဒီဇိုင်းတွေကလည်းငွားတို့လူငယ်အကြိုက်ကောလူကြီးကြိုက်ရောရှိရပေါ့နော်အခုဆိုရင်အဖေအမေအတွက်လာဝယ်ရဒီဇိုင်းတွေဆိုဒါဒီလိုမျိုးလေးဆိုလူကြီးနဲ့လဲလိုက်တယ်လူငယ်နဲ့လဲလိုက်တယ်ဆိုတော့အကောင်လုံးအဆင်ပြေပါတယ်ပြီးတော့အခုဒီမှာဆိုလို့ရှိရင် promotion တွေလည်းပေးထားတာတွေ့ရပေါ့နော်အဲ့တော့လာပြီးအားပေးကြပါလို့ cancel mail လည်းဖောက်ပေးဖို့ဒီမှာအစီအစဉ်ရှိတာတွေ့ရအဲ့တော့လာပြီးအားပေးကြပါလို့ပြောချင်ပါအခုနားဒီဆိုင်ပိုင်ရှင်ပေါ့နော်မမကပြောသွားတယ်ဒီမှာပေါ့နော်ငါးသိန်းဘူးအထက်ဝယ်သွားမယ်ဆိုလို့ရှိရင်နဲ့ကက်ဆယ်မဲ့ကူပွန်တစ်စောင်ရမယ်ငါးသိန်းဘူးကနေစပြီးတော့ဝယ်မယ်ဆိုလို့ရှိရင်ပေါ့နော် iPhone နေလဲပါမယ်ပြီးတော့ဒီကားတွေလဲ Suzuki Swift ပေါ့ Suzuki Swift တွေလဲမဖောက်မယ်ပေါ့နော်အများကြီးပဲအများကြီးပဲအာကက်ဆယ်မဲ့တွေပါသေးရဲ့ဆိုတော့လာပြီးတော့ဝယ်ကြပါလို့ပြောချင်ပါတယ်စိန်အရွေသူရလဲတက်ပါတယ်လို့ပေးရတဲ့ဈေးနဲ့တန်အောင်ပေါ့နော်ဟုတ်ပစ္စည်းတွေကောင်းပါတယ်လို့စိန်တွေတွေကိုလည်းထည့်လဲပေးတယ်ဒီမှာဒီမှာဝယ်ပေါ့နော်ဒီမှာဝယ်ပြီးလို့ရှိရင်ထည့်လဲပေးတာရှိရဲ့ပြီးတော့အာတကယ်ဟာပဲကြီးပြည့်တယ်ပေါ့ပြီးလို့ရှိရင်ရွေးချယ်စရာဒီဇိုင်းတွေလည်းအများကြီးမှအများကြီးပဲဒီစိုင်ထဲမှာတင်ကိုတော်တော်များရဲ့ကိုရီတာကိုရီတာစိုင်အတွက်ဝင်ဝင်နဲ့အများအဲ့လိုမျိုးအဲ့တော့ဒီဇိုင်းလေးတွေကလူငယ်ဆန္ဒလေးလည်းရှိရဲ့တကယ်ဟိုအသက်ရွယ်မရွယ်ဝတ်လို့ရတဲ့ဒီဇိုင်းလေးလည်းရှိရဲ့အတွက်ဒါဝယ်ဖို့လည်းတော့ဖိတ်ခေါ်ပါတယ်ဒီ customer promotion period လေးကလည်း2020 seller ဘာအောက်တိုဘာလကုန်လောက်ထိဆိုတော့ AC လာဝယ်လို့ရပါတယ်လို့ဟာကွယ်မရှိအောင်ကျွန်တော်စပြီးအလုပ်အပ်တဲ့နေ့တွေကနေစပြီးတော့နေမအိမ်ညာမေစ조사ခဲ့ရပါတယ်ဒီနေ့မှာအစဉ်ပြေပါမလားစိုးရင်ခဲ့တာပေါ့နော်ဒါပေမဲ့အရန်ပျော်ရွှင်မှုကောင်းပါတယ်မင်းသမီးတွေအကုန်လုံးကလည်းတက်တက်ကြွကြွနဲ့ပူပေါင်းပါဝင်ပေးတဲ့ကြောင့်မလို့ကျွန်တော်ရိုက်ကူးရဲ့အစဉ်ပြေခဲ့ပါတယ်အဲ့တော့ကြောင့်မို့ဒီရနာဆိုင်ရဲ့အောင်မြင်မှုကပရိသတ်တွေရဲ့လက်ထဲမှာရှိပါတယ်နှစ်ပေါင်း15နှစ်ကျော်ရည်တည်လာခဲ့တဲ့အခါမှာ customer တွေအများကြီးပဲဝယ်ယူအားပေးခဲ့ပုံမှာကျေးဇူးတုံ့ပြန်တဲ့အနေနဲ့ပေါ့နော်ကျွန်တော်တင်ငင်ဝင်းစင်ရွှင်နာဆိုင်မှာ Suzuki Swift Motor ကအသစ်တစ်စီးနဲ့တကွာ iPhone တွေအခြားစုမဲ့ပေါင်းများစွာကိုလည်းကျွန်တော်တို့ဒါဒီလာမဲ့2020အောက်တိုဘာလမှာကန်ဆယ်မဲ့ဖွင့်လှစ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဝယ်ယူအားပေးပါအောင်လို့ဖိတ်ခေါ်ရင်းနဲ့တင်ငင်ဝင်းစင်ရွှင်နာဆိုင်အမှတ်တင်တဲ့နှစ်ကိုကျွန်တော်တို့ယူဇနာပလာဇာပထမထက်မှာဖွင့်လှစ်ထားပါတယ်ဖိတ်ခေါ်လိုက်ပါရခင်ဗျာကျေးဇူးတင်ပါတယ်